Mone alone in the Rabapia, several Magaro, the Diadem, Badi Badeka, English. သင်ငန်းစာကိုသင်ကြားပေးနေတဲ့ဆရာမတော်ဝါရင်မုံဖြစ်ပါတယ်။ဒီပရိုမာကဒီဘက်အနေနဲ့သင်ငန်းစာ1.3 1.4 နဲ့ 1.5 ကိုသင်ကြားပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီပရိုမာကို screen လေး share ခွင့်ပြုပါခင်ဗျာ။ဒီဘက်သင်ငန်းစာအနေနဲ့ဒီပရိုမာတို့က1.3 meeting new people ဒီပရိုမာတို့ကိုနဲ့မသိရသူဒါမှမဟုတ်ကိုရဲ့တကယ်ချင်းနေနဲ့တွေ့ရဆိုရင်ဘယ်လိုမျိုးနှုတ်ဆက်ရမလဲဆိုရဲ conversation လေးကိုလေ့လာပါမှာပါဗျာဒုတိယအနေနဲ့ကတော့1.4 ဖြစ်တဲ့practice time ပေါ့နော်ဒီ conversation ကို audio နဲ့နားထောင်ပြီးတဲ့အချိန်မှာကိုကနေပြီးတော့ speaking ဘိုင်းကိုလည်းပို့ပြီးတိုးတက်ဖို့ရန်အတွက်ရှင်ဖျားတို့ကနေပြီးတော့ဟိုရေစာလုပ်တဲ့တကယ်ချင်းနဲ့အတူလေ့ကျင့်ပေးရမှာဖြစ်ပါတယ်ခင်ဗျာသင်ခန်းစာ1.5 ကတော့ဒီခါကကျတော့ listening practice အနေနဲ့ဒီပြောပေးထားတဲ့ conversation စာကြောင်းလေးတွေကိုသူ့ရဲ့အစဉ်လိုက်တိုင်းကိုကနေပြီးတော့ရေးပြီးသွားမှာဖြစ်ပါတယ်ရှင်ခင်ဗျာဒါကတော့သင်ခန်းစာဒီ၃ခုရဲ့အချင်းချုပ်ကိုဒီပရိုမာကရှင်းပြပေးထားတာပါဗျာအဲဆိုရင်ဒီပရိုမာကို audio file လေးကို share ခွင့်ပြုပါရှင်ဗျာအဲဆိုရင်ဒီခု video audio file လေးကသင်ခန်းစာ1.3 ရဲ့ audio file လေးဖြစ်ပါတယ်ရှင်ဗျာ 1.3 Meeting new people. Hello, I'm John. Pleased to meet you, John. I'm Rebecca. Hi, Rebecca. How are you? I am fine. Where do you live? I live in Pongdo School in Mandalay. How old are you, Rebecca? I am 23 years old. How about you? I am 22 years old. I am an engineer. What do you do? I am a doctor. How many brothers and sisters do you have? I have one elder sister and one younger brother. What is your hobby? My hobby is reading. How about you? My hobby is listening to music. Goodbye, Rebecca. Goodbye, John. Jia လေးကတော့သင်ခန်းစာ1.3ရဲ့ audio file လေးဖြစ်ပါတယ်ရှင်ဗျာအဲ့ဒါဆိုရင်ဒီပရိုမာကဒီခုနကပြောသွားတဲ့ conversation လေးတွေကဘာအကြောင်းလေးတွေလဲဆိုတာကိုပြန်ပြီးရှင်းပြပေးပါမယ်ဗျာဒီပထမဆုံးအနေနဲ့ကပထမဆုံး motivation မှာဒီပရိုမာတို့ကနေပြီးတော့ဒီလိုကိုနေကောင်းချမ်းမှပါရဲ့လားဆိုရင်မိကုန်းလေးကိုဒီပရိုမာတို့ဒီမြန်မာရိုးရ delete အတိုင်းပဲမိလေးရှိပါရှင်ဗျာအဲ့ကြတော့ပထမဆုံးအနေနဲ့ဆိုရင်Hello ဒါမှမဟုတ်ဆိုလဲ Good morning ဒါမှမဟုတ်ဆိုရင် It is glad to meet you အဲ့လိုမျိုးစာကြောင်းလေးတွေကိုလည်းသုံးယူသွားပြပါတယ်ရှင်ဗျာဒီမှာဆိုရင်ဒီလိုမျိုးကျမ်းမာပါလားနေကောင်းပါရဲ့လားလို့မေးပြီးသွားပြီဆိုရင်ဒီလိုမှာတို့ကဒီ conversation ထဲမှာဆိုရင်where do you live ဆိုရဲဒီစကားမေးခွန်းလေးပေါ့နော်မင်းဘယ်မှာနေရလဲပေါ့အဲ့ဒီစကားလုံးလေးတွေကိုလည်းမေးခွန်းပုံစံလေးတွေကိုလည်းမေးလို့ရပါတယ်ရှင်ဗျာဒီမှာဆိုရင်ကိုကမေးခွန်းကိုအဖြေပြန်ဖြေမယ်ဆိုရင် I live in ကိုကဘယ်မှာနေပါရဲ့ကိုရဲ့ address ကိုရဲ့လိပ်စာကိုပြောပြပေးရပါမယ်ရှင်ဗျာပြီးကြပြီဆိုရင်တတိယမေးခွန်းအနေနဲ့ဆိုရင် How old are youမြင့်သက်ဘယ်လောက်ရှိပြီလဲဆိုရဲတပါးသူရဲ့အသက်ကိုမေးလို့ရပါတယ်ရှင်ဗျာဒီဟာကတော့အသက်ကတချို့သူတွေကမြည်ရတာအဆင်ပြေပေမဲ့တချို့တွေအတွက်ကျတော့အသက်ကိုမပြောချင်တဲ့အချိန်ခါကြီးကြရင်เนาะဒီစာကြောင်းလေးကိုတော့ထည့်မသုံးလဲအဆင်ပြေပါရှင်ဗျာဒီမှာဆိုရင်သူကနေပြီးတော့ I am 23 years old ဆိုတာကိုသူကအသက်ကိုပြန်ပြီးဖြေလိုက်ပါဗျာအဲ့ရဖြေပြီးတဲ့အချိန်မှာအောက်မှာ how about you ဆိုပြီးတော့သူကမင်းရဲ့အသက်ကိုဘယ်လောက်လဲလို့ပြန်ပြီးမေးတဲ့မေးခွန်းပုံစံလေးကိုတွေ့ရပါတယ်ရှင်ဗျာဒါပေမဲ့ဒီမှာဘာလို့ how old are you လို့ပြန်မသုံးဘဲနဲ့ how about you သုံးတာလဲဆိုတာကတော့ဒီနှစ်ခုရဲ့အဓိပ္ပာယ်ကဒီအချိန်မှာကျတော့အတူရလို့ပြောလို့ရပါတယ်ဆိုတော့မင်းရဲ့တက်ကဘယ်လောက်လဲဆိုတာကိုဒီအောက်မှာဒီနေ့မှာဒီဟာက speaking
conversation တွေနဲ့တွားတာဖြစ်တဲ့အတွက်သူကမေးခွန်းပုံစံကိုမတူအောင်တခြားပုံစံအနေနဲ့သုံးဖြူပေးထားတာဖြစ်ပါရှင်ခင်ဗျာဒီမှာဆိုရင်နောက်တစ်ခု conversation အနေနဲ့သူကဒီငါကတော့အသက်ဘယ်နှစ်ဖြစ်ပါတယ်ပြီးတော့ I am an engineer ငါက engineer အလုပ်လုပ်ပါတယ်ဘယ်တော့ငါ engineer တယောက်ဖြစ်ပါတယ်တဲ့ what do you do မင်းကောပါအလုပ်လုပ်လေပေါ့နော်တကယ်တော့မှတို့ခါတိုင်းဆိုရင်မိခုမိတဲ့အချိန်မှာအလုပ်ဆိုရဲနောင်ဖြစ်တဲ့ job ဒါမှမဟုတ်ရင်အလုံးနဲ့ပတ်ဆိုင်တဲ့ work တွေကိုအသုံးပြုရမယ်လို့မှတ်ထားမိမယ်ထင်ပါတယ်ပေါ့နော်ဒါပေမဲ့ဒီအချိန်မှာကျတော့တကယ်တော့မှတို့က conversations အနေနဲ့ဖြစ်တဲ့အတွက် what do you do မင်းဘာလုပ်တယ်လဲမင်းဘာလုပ်လဲပေါ့နော်ဒီလိုမျိုး information နဲ့စကားလုံးလေးတွေကိုလည်းသုံးသွားလို့ရပါတယ်ရှင်ဗျာဒီမှာဆိုရင် I am a doctor ငါကဆရာဝန်တယောက်ဖြစ်ပါတယ် how many brothers and sisters do you have မင်းမှာကိုမောင်နှမပေါ့နော်မောင်နှမဘယ်နှစ်ယောက်ရှိပါသလဲလို့ဒါလေးပြောထပ်ပြီးတော့မိတဲ့မိကုန်းလေးဖြစ်ပါတယ်ဒီမှာဆိုသူကနေပြီးတော့သူ့မှာရှိရဲ့မောင်နှမဆိုရင်ဘယ်နှစ်ယောက်ရှိပါလဲဆိုတဲ့အကြောင်းလေးကိုပြန်ပြီးတော့ဖြည့်ပေးသွားဖြစ်ပါတယ်နောက်တစ်ခုမိကုန်းနေနဲ့က what is your hobby ကဘာလဲဆိုရင်ဖုံဖုံတို့အနေနဲ့အားလဲချိန်မှာဒါမှမဟုတ်ရဲ့ကိုယ့်ရဲ့ဒီတနေ့တာမှာပေါ့နော်ကိုလုံးရတာဝါသနာပါတဲ့အလုပ်ပေါ့နော်ပျော်တဲ့တခုခုပေါ့နော်အဲ့ဒါကပုံဆွဲတာဒါမှမဟုတ်စာဖတ်တာဒါမှမဟုတ်ရင်အမျိုးစုံဖြစ်နိုင်ပါတယ်တပြတော့မှတို့စာလေးလာတာကလည်းကိုယ့်ရဲ့ hobby အနေနဲ့ဆိုလည်းထည့်လို့ရပါတယ်အဲ့ဒါဆိုရင်သူရဲ့ hobby ကိုယ့်ရဲ့ hobby ကဘာလဲဆိုတော့ my hobby is reading ပေါ့နော်ဒီမှာပြောထားတဲ့ conversation အရာဆိုရင်နောက်ခုကနေပြီးခုနကပုံစံအတိုင်းပဲ how about you မင်းရဲ့ hobby ရောဘာလဲပေါ့မင်းရဲ့ဝါသနာကဘာလဲဆိုတဲ့ပုံစံလေးကိုသူကပြန်ပြီးတော့သုံးမိထားဖြစ်ပါတယ်ဒီက my hobby listening to music အဲ့ဒီမှာပဲဒီ conversation လေးက goodbye ပေါ့နော်နှုတ်ဆက်မယ်ဆိုရင်ဒီပြောမှာတော့ goodbye ဒါမှမဟုတ် bye bye နောက်တဲ့စာစကားလုံးလေးအနေနဲ့ဆိုရင် see you tomorrow အဲ့လိုမျိုးပေါ့နော် see you ပေါ့နော်နောက်ပြန်တွေ့မယ်ပေါ့နော်ထပ်ပြီးတွေ့ရအောင်ဆိုတဲ့ပုံစံလေးလည်းသုံးလို့ရပါရှင်ဗျာအဲ့ဆိုရင်ဒီ 1.3 လေးရဲ့ conversation လေးကတော့ဒီလောက်ပါပဲရှင်ဗျာအဲ့ဆိုရင်ဒီဘရောမှာတို့ 1.4 ပေါ့နော် walk in pairs practice with your partners ဆိုတဲ့ဟာလေးကိုဘုံဘုံတို့လေးလာနေတဲ့အတူတူလေးလာနေတဲ့ငွေချင်းနေနဲ့တူလေးချင်းပြီးဖို့ဒီဘရောမှာကတိုက်တွန်းလိုပါရှင်ဗျာအဲ့ဆိုရင်ဒီဘရောမှာက A နဲ့ B ကိုနည်းနည်းလေးချက်ဆက်ပြီးတော့နည်းနည်းတော့ပြောပြပါမယ်ရှင်ဗျာA က hello my name is blank what's your name ဒီမှာဆိုရင်ကိုယ့်ရဲ့နာမည်ကိုဖော်ပြပြရမှာဖြစ်ပါတယ်ရှင်ဗျာနောက်တစ်ခုကတော့ my name is blank nice to meet you where do you live ဒီမှာဆိုရင်ဒီကွက်လက်ပေါက်လေးထဲမှာကိုယ်နဲ့သက်ဆိုင်တဲ့အကြောင်းအရာလေးတွေကိုထည့်ပေးထားပါပါရှင်ဗျာ I live in how old are you I am years old what's your hobby my hobby is how about you my hobby is where's your job I am how about you I am how many brothers and sisters do you have I have goodbye and see you later မြောက်ပါပြီအဲ့ဆိုရင်ဒီမှာဆိုရင် developer တို့ဒီလိုမျိုး conversation ကို developer ကပြန်ပြီး practice မဟုတ်ပြီမဲ့အတန်တက်ကလေးတွေကိုချပြီးတော့ဖြစ်ပါတယ်ဒီမှာဆိုရင်ခုနကအပေါ်မှာဆို what do you do ဆိုတဲ့မေးခွန်းလေးကိုဘုံဘုံလို့တွေးလိုက်မှာဖြစ်ပါတယ်ဒီပုံစံကိုမှသူကဒီအောက်မှာနောက်ထပ်ခုနက developer ပြောတဲ့ job ဆိုရဲအလုပ်ဆိုရဲ noun နဲ့သူကမေးခွန်းပုံစံလေးပြန်ထုတ်ပေးထားတာဖြစ်ပါတယ်ဗျ what's your job မင်းရဲ့အလုပ်ကဘာလဲပေါ့နော်အဲ့ဒါလို့ဒီ conversation တစ်ခုလုံးမှာဆိုရင်မေးခွန်းပုံစံတစ်ကဒီတစ်ခုပဲပါပါရှင်ဖေအဲ့ဒါဆိုရင်နောက်တစ်ခု 1.5 အနေနဲ့ developer ကဒီ A ကနေ N ထိရှိရဲ့ conversation လေးကို audio file လေးဖွင့်ပြပါမယ်ရှင်ဗျာဒီ audio file လေးကခုနက developer တင်ငန်းစာအစကပြောခဲ့သလိုပဲဒီပေးထားတဲ့ဒီစာကြောင်းလေးကိုနားထောင်ပြီးတော့မှရှင်တို့ကနားထောင်ပြီးတော့မှဒီနံပါတ်စဉ်1 2 3 4ပေါ့နော်နံပါတ်စဉ်အစင်လိုက်လေးတွေကိုတက်ပြီးသွားမှာဖြစ်ပါတယ်ရှင်ဗျာဒီကွက်လက်ပေါက်လေးတွေမှာဖြတ်ပြီးလဲစဉ်းကြည့်ပါရှင်ဗျာအဲဆို developer ကို audio file လေး share ဝင်ပြပါဗျာ
တပြီးတော့မှ loss ဒီထဲမှာ audio file ကဒီမှာတွေ့ပါရှင်ဗျဒီမှာတောင်းလို့ပါရှင်ဗျာ 1.5 Read A to N to a partner. Listen to the conversation twice. Then listen and order the conversation. Hello, good morning. Good morning. Nice to meet you. Nice to meet you too. I am Xin Mong. I am sorry. What's your name? Xin Mong. Can you spell that, please? Z-I-N-M-A-U-N-G. What's your name? I am Mary from Yangon. I am sorry. Could you say that again, please? Mary. M-A-R-Y. Where do you live? I live in Mandalay. What do you do? I am a teacher. It was nice meeting you. Have a nice day. Goodbye. ဒါကတော့ဒီလိုမှတို့သင်ခန်းစာ 1.5 ရဲ့homework လေးပေါ့နော်ဒီဘက်သင်ခန်းစာရဲ့ homework listening conversation လေးဖြစ်ပါရဲ့ရှင်ဗျာဆိုရင်ဒီလိုမှတို့နောက်တစ်ပတ်သင်ခန်းစာမှာပြန်ပြီးတော့တွေ့ဆုံကြပါမယ်ရှင်ဗျာကျေးဇူးတင်ပါတယ်ရှင်ဗျာ